ကနေ့ video မှာတော့ ငြိမ် နေတဲ့ ရုပ်ပုံ တစ် ပုံ ကို လှုပ်ရှား တက် ဝင် လာတဲ့ ရုပ်ပုံ ဖြစ် သွားအောင် video ဖြစ် သွားအောင် ဘယ်လို funding လဲ ဆိုတဲ့ AI နည်း ပညာ ကြောင်း တင်ပြ ပေးမှာ ဖြစ် ပါတယ် ထုံးစံ အတိုင်း AI ဆိုမှတော့ ကျွန်တော်တို့ internet ဖွင့် ပြီးတော့ ရင် web browser တစ်ခု ဦးတဲ့ ဝင် ရပါမယ် ဒီမှာတော့ Chrome browser တဲ့က Google တဲ့ကို ဝင် လိုက်ပါမယ် အဲ့တော့ search bar ထဲမှာ ကျွန်တော်တို့က ပြီးတော့ RunwayML ဆိုပြီးတော့ ယခုလို စာ ရိုက်ထည့် ပေးလိုက်ပါမယ် ပြီးရင် search လုပ်လိုက်ပါမယ် Google စာမျက်နှာမှာ ပေါ်လာတဲ့ ပထမ စာကြောင်းကို နှိပ်ပြီးတော့ ဝင် လိုက်ရင် ယခုလို Runway web စာမျက်နှာ ယခုလို AI စာမျက်နှာ ပေါ်လာမှာ ဖြစ်ပါတယ် Try Runway for free ဆိုတဲ့နေရာကို နှိပ်ပြီး ဝင် လိုက်ကြအောင်ပါ အဲ့လို ဝင် လိုက်ရင် သူက register လုပ်ခိုင်းပါတယ် အဲ့တော့ sign up လုပ်ဖို့အတွက် email ဖြစ်ဖြစ်တော့မို့ google ဖြစ်ဖြစ်တော့မို့ apple ဖြစ်ဖြစ်ပါတော့ တခုခု ਨੇ sign up ဒီမှာကတော့ ကျွန်တော်တို့ google account ရှိပြီသားမို့ google နဲ့ပဲ sign up လုပ်လိုက်ပါမယ် ဆိုလို့ရှိရင် ကျွန်တော်တို့ sign up လုပ်ပြီးပြီဆိုရင် သူက loading လုပ်ပြီးတော့ ယခုလို runway စာမျက်နှာ ပေါ်လာပါလိမ့်မယ် ကန်ကော account နဲ့ဝင်လာမို့လို့ key ဆိုပြီးတော့ ဒီမှာ account ထဲမှာ ပေါ်နေပါလိမ့်မယ် you can know generation 1 အနေနဲ့ ပွင့်မယ်မယ် ယခုတော့ generation 2 အနေနဲ့ ပွင့်ပါတယ် မိမိတို့ကရုပ်ပုံဓာတ်ပုံကိုအသက်သွင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့ start with image ဆိုတဲ့နေရာကိုရွေးပြီးတော့နှိပ်ဝင်ရပါမယ် ယခုလိုစာမျက်နှာပွင့်လာပြီဆိုရင်တော့ မိမိတို့အသက်သွင်းနေတဲ့ဓာတ်ပုံကိုဒီမှာ upload a file ဆိုတဲ့နေရာနှိပ်ပြီးတော့တင်ပေးရပါမယ် ဒါဆိုရင်ဖုန်းရဲ့ gallery ပွင့်လာမှာဖြစ်ပါတယ် ဖုန်းထဲကနေဓာတ်ပုံတစ်ပုဒ်ကိုရွေးပြီးတော့နှိပ်ပေးလိုက်ပါမယ် ဒါဆိုရင်တစ်ဖက်မှာ upload လုပ်ပေးနေပါလိမ့်မယ် ဒီလိုဆိုရင်တော့သူ့ရဲ့စာမျက်နှာပေါ်ကို ဓာတ်ပုံ upload လုပ်ပြီးသွားပြီဖြစ်ပါတယ် Runway ML second generation မှာ sign လုပ်လိုက်တာနဲ့ 98 second free beta ပါတယ် ဒီမှာကတော့ အသုံးပြုပြီးသားမို့လို့ ဒီလောက်ပဲကြာနာဖြစ်ပါတယ် ဒီမှာပြောဖို့တစ်ခုကြံသွားပါတယ် အဲ့တော့ Runway ML generation 2 မှာ အပိုင်း 3 ပိုင်း ပါပါတယ် ဒီကဏ္ဍအတွက်ကိုပေါ့နော် အကယ်၍ကျွန်တော်တို့ text ကိုသာရွေးခဲ့မယ်ဆိုလို့ရှင် မိမိတို့ရလိုတဲ့ video ရဲ့စာသားကိုဒီ description box ထဲမှာ prompt ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ် image to video ကိုရွေးမယ်ဆိုရင်တော့ မိမိ video ပြောင်းလိုတဲ့ ဓာတ်ပုံ ရုပ်ပုံကို upload လုပ်ပေးရမှာဖြစ်ပါတယ် သုံးခုမြောက်ဖြစ်တဲ့ image plus description ကိုရွေးမယ်ဆိုရင်တော့ ကျွန်တော်က ဓာတ်ပုံ ရုပ်ပုံကိုလည်းပဲ upload လုပ်ပေးရမယ် ပြီးရင်အဲ့ ဓာတ်ပုံကိုဘယ်လိုပုံစံမြင်စေချင်တာလဲ အဲ့ဒီမြင်စေချင်တဲ့စာသား prompt ကိုဒီ description box ထဲမှာရေးထည့်ပေးရမှာဖြစ်ပါတယ် ဒီမှာတော့တတိယမြောက်ဖြစ်တဲ့ image plus description ကိုရွေးပေးထားပါတယ် အဲ့တော့သူ့အတွက်ကိုဓာတ်ပုံနဲ့တင်ထားပါတယ် အဲ့တော့မိမိကဒီမှာ box ထဲမှာ waving hand to viewer ပေါ့နော် အဲ့တော့ကြည့်ရှုသူများထံလက်ဝှေ့ရမ်းတဲ့ပုံဆိုပြီးကျွန်တော်ရေးပေးလိုက်ပါတယ် ပြီးရင်တော့အောက်က generate 4S ဆိုတဲ့ နေရာလေးကိုနှိပ်ပေးလိုက်ပါမယ် သူကဗီဒီယိုကို 4 စက္ကန့်စာပဲလုပ်ပေးမှာဖြစ်ပါတယ် အဲ့တော့ရုပ်ငြိမ်နေတဲ့ပုံကို 4 စက္ကန့်စာလှုပ်ရှားနေတဲ့ပုံ ဖန်တီးပုံမှာဖြစ်ပါတယ် အဲ့တော့ခဏလောက်စောင့်ပေးရမှာပါ ခဏကြာစောင့်လိုက်ရင်တော့ဒီ runway ml ကနေပြီးတော့မိမိတို့ရဲ့ဓာတ်ပုံကိုဗီဒီယိုပြောင်းပြီးသွားပြီဖြစ်ပါတယ် အဲ့တော့ဒီပုံသဘောကျလို့ထပ်တိုးချက်ခြင်းနောက်ထပ် 4 စက္ကန့်တိုးပေးလို့ရပါသေးတယ် အပေါ်မှာလည်းပဲ 4 စက္ကန့်ကိုနှုတ်ပြီးသွားပါပြီ ကဲ play နှိပ်ကြည့်ပြီးတော့ရလာတဲ့ဗီဒီယိုရဲ့ရလာကိုကြည့်လိုက်အောင်ပါဗျာ ကျွန်တော်ရေးလိုက်တဲ့ဗီဒီယို prompt စာသားပဲသဘောမပေါက်တာလားနားမလည်တာလားမသိဘူး ရလာတဲ့ရလာကတလွဲဖြစ်နေပါလား ဒါကြောင့်ကျွန်တော်ဒီပုံတော့သိသဘောမကျပါဘူးနောက်တစ်မျိုးပြင်ရေးခြင်းပါလေခင်ဗျာ ဒါကြောင့်မဲ့ကျွန်တော်က description box ထဲကိုပြန်ပြီးတော့ကာစာထောက်ပြီးတော့ယင် ကျွန်တော်စာသားကိုယခုလိုပြောင်းပြီးတော့ ကျွန်တော်ပထမ shaking ရေးတယ်ဒါပေမဲ့ shaking ကတိတ်မကြိုက်သေးတယ်နဲ့ကျွန်တော် dancing ဆိုပြီးတော့စာသားရိုက်ပြီးတော့ကျွန်တော် ဓာတ်ပုံကို အသက်သွင်းနေပါပြီနော် အဲ့တော့ video ဖြစ်အောင်သူ အသက်သွင်းနေပါပြီ ခဏစောင့်လိုက်ကြအောင် okay ပါ 4 စက္ကန့်စာ video
ရရှိလို့လာပါပြီအဲ့တော့ကျွန်တော် play ကြည့်လိုက်အောင်ပါဗျာအဲ့တော့မိမိတည်းမှာရေးထားသလို dancing တော့ဖြစ်မလာပါဘူးအဲ့တော့၄စက္ကန့်စာမလို့ပဲ dance ဖို့အချိန်မရလိုက်တာတော့မပြောတတ်ပါဘူးခင်ဗျာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါဒီကြည့်ရှုနေကြတဲ့ပရိသတ်များအနေနဲ့ပဲ AI အစွမ်းနဲ့မိမိတို့ဟာလာအမျိုးမျိုးလက်တက်စမ်းပြီးတော့ယင်မိမိတို့ရဲ့ဓာတ်ပုံများကိုတက်ဝင်လှုပ်ရှားပုံများဖြစ်အောင်ဖန်တီးနိုင်ပါကြောင်းလာဘုဒ္ဓတအနေနဲ့တင်ပြပေးလိုက်ရပါတယ်ဒီဗီဒီယိုကို download လုပ်ခြင်းတော့ဒီမှာပြထားတဲ့မြားနေရာလေးကိုနှိပ်ပေးလိုက်ရင်ဖြင့်မိမိတို့ရဲ့ဖုန်းနဲ့ gallery မှာဓာတ်ပုံဗီဒီယိုကိုသိမ်းပေးထားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်ညှော်လင့်ပါတယ်နှစ်သက်ဖြင့် like share comment တွေလုပ်ပြီးအားပေးကြပါအောင်ကန်ကော knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများက subscribe လုပ်ပြီးတော့အားပေးကြပါအောင်ဘေးက bell icon တီးချင်အဖြစ်လည်းအသက်ထောက်မဲ့ဗီဒီယိုများကိုထပ်မံကြည့်ရှုခွင့်ရမှာဖြစ်ပါတယ်နောက်ထပ်လာပြီးတော့ထပ်မံဆုံးကြပါအားလုံးကိုကျေးဇူးတင်ပါတယ် bye bye